ဆိုလို့ရှိရင် SanOS H-1 မှာ NFS service ကို run ပြီးတော့မှ folder တစ်ခုကို share ထားတယ်ပေါ့နော်ဒါကို network ပေါ်က Windows machine ကနေပြီးတော့လှမ်းချိတ်ပြီးတော့သုံးမယ်ပေါ့နော်အဲ့တော့ server H-1 ကိုဖွင့်မယ်သူ့ရဲ့ IP ကိုကြည့်လိုက်မယ် server ရဲ့ IP 192.168.101 okay nice Windows machine ကိုသွားမယ်show အဲ့မှာ windows ရဲ့ file ကိုပိတ်ထားဖို့လိုတယ်နော် windows ကြီးနဲ့ r နဲ့နှိပ်မယ် firewall.cpl enter ဒါဆိုရင်ပိတ်ပြီးသွားပြီနော် turn windows firewalls on or off အဲ့မှာ turn off down နှိပ်လို့ okay နှိပ်လိုက်ပါနော်ပြီးရင်control panel ကိုသွားမယ် window ဤအရနှိပ်မယ် control control enter လို့ရှိရင် programs and features ဒါ window 7ပေါ့နော် 10 မှာလည်းအလားတူပါမှာပါပဲနော် programs and features click ပြီးရင် 10 windows features on or off ဒီကောင်လေးကိုနှိပ်မယ်အဲ့မှာ light ရှာ servlet for nfs ကို light ရှာဒီမှာ servlet for nfs တွေ့ပြီပေါင်းလက္ခဏာလေးကိုဖြန့်ချမယ်နိုင်ကြည့်ချင်မယ် window 10မှာဆိုလို့ရှိရင် home edition မှာဆိုရင်မပါဘူး professional edition မှာဆိုရင်ပါတယ်ပေါ့နော်ပြီးရင် okay နေရေးဆောင်ရတယ်နော်